င်္ဂလာပါရှင်။ဩဂတ်လ29ရက်အင်္ဂါနေ့အတွက်ရွှေရံကုန်ရဲ့လှုပ်လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ပထမဦးဆုံးတင်ဆက်ပေးမှာကတော့ဒေါ်ဖို့မျိုးနဲ့စီးဆက်ရက်ကွက်တခင်များနှစ်လန်းတွင်နေအိမ်မီးလောင်မှုဖြစ်ပွားတဲ့သတင်း။ဩဂတ်လ25ရက်ည8နာရီခွဲအချိန်ခန့်ကရန်ကုန်တိုင်းဒေသကြီးဒေါ်ဖို့မျိုးနဲ့စီးဆက်ရက်ကွက်တခင်များနှစ်လန်းတွင် level 1အဆင့်နေအိမ်မီးလောင်မှုဖြစ်ပွားကြောင်းသတင်းအရဒေါ်ဖို့မျိုးနဲ့မိသက်စခန်းမှာမိသက်ရင်းများတာဂေတာမြို့နယ်လူမှုကူညီရေးအဖွဲ့မှတာဂေတာမြို့နယ်မိသက်ဦးစီးဌာနအရှိပိုင်းခရိုင်မိသက်ဦးစီးဌာနတို့နဲ့ပူးပေါင်းထောက်ခွာညီသက်ကြရတယ်လို့သိရပါတယ်။ည8နာရီမိနစ်40တွင်မိလောင်မှုကို level 1အဆင့်ရင်းအုပ်စုများထောက်ခွာညီသက်ရာတာဂေတာမြို့နယ်လူမှုကူညီရေးအဖွဲ့မှရေပေါ့စာအကူအညီပေးခြင်း medical cover ပေးခြင်းမိငိမ့်သက်ရေးလုပ်ငန်းများတွင်ဝန်ဝန်ကူညီပေးခြင်းတို့ကိုကူညီဆောင်ရွက်ပေးကြတယ်လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့ဓမြဩဇာရန်ကုန်အထိုင်ရည်ညွှန်းစီအနေငယ်မြင့်တက်တဲ့တဲ့ရှူရီယာမြေဩဇာဝယ်ယူဖြန့်ဖြူးရောင်းချရေးဥဆောင်ကော်မတီကထပ်မံတက်မှတ်လိုက်တဲ့ဓမြဩဇာရည်ညွှန်းစီများအပြောင်းလဲရှိပြီးအနေငယ်မြင့်လာကြောင်းဖော်ပြထားတဲ့စီနှုန်းများအရသိရပါတယ်ကော်မတီအနေဖြင့်တောင်သူများအထူးကသုံးဆွဲနေတဲ့ဓမြဩဇာအမျိုးအစားသုံးမျိုးကိုရည်ညွှန်းစီတက်မှတ်ထုတ်ပြန်ပေးထားခြင်းဖြစ်ပြီးဩဂတ်လ16ရက်မှစက်တင်ဘာ15ရက်ထိအစပါရည်ညွှန်းစည်းနှုန်းတိုင်းရောင်းချပေးရမှာဖြစ်ကြောင်းသိရပါတယ်။ယူရီးယားမြေဩဇာအလုံးကြီး50ကီလိုတိတ်လျင် 13,000 ကျပ် Ross Phosphate အခြေခံ15ပတ်လည်50ကီလိုတိတ်လျင် 13,500 ကျပ်နဲ့ Dye Ammonium Phosphate အခြေခံ15ပတ်လည်50ကီလိုတိတ်လျင် 13,800 ကျပ်သတ်မှတ်ထားကြောင်းသိရှိရပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့ Asia Junior Exchange Game 2024တို့ဝင်ရောက်ရှင်ပြိုင်ရန်မြန်မာအားကစားအဖွဲ့ဂျပန်နိုင်ငံသို့ထွက်ခွာတဲ့တဲ့င်2024ခုနှစ်ဩဂတ်လ29ရက်နေ့မှစက်တင်ဘာ2ရက်နေ့အထိဂျပန်နိုင်ငံဒိုဂျိုမြို့တွင်ကျင်းပပြုလုပ်မည်။2024ခုနှစ်အာရှတန်ငယ်တန်းအကစားပြိုင်ပွဲ Asia Junior Exchange Games 2024တို့ဝင်ရောက်ရှင်ပြိုင်ရန်မြန်မာအကစားအဖွဲ့ခေါင်းဆောင်အကစားနှင့်လူငယ်ရေယာဝန်ကြီးဌာနအကစားနှင့်ကာယပညာဦးစီးဌာနအကစားနှင့်ကာယပညာသိပ္ပံရန်ကုန်ကျောင်းဦးကြီးညွှန်ကြားရေးမှူးဦးထွန်းထွန်းဦးဒုတိယအဖွဲ့ခေါင်းဆောင်နဲ့မြန်မာအကစားအဖွဲ့တို့ဟာဩဂတ်လ25ရက်ည9နာရီအချိန်တွင်လေရင်အမှတ် TG304 ဖြင့်ရန်ကုန်ပြည်ပဆိုင်ရာလေးစိမ်းမှထွက်ခွာရာရန်ကုန်တိုင်းဒေသကြီးအကစားနှင့်ကာယပညာဦးစီးဌာနညွှန်ကြားရေးမှူးဦးကျော်မင်းသန်းမြန်မာနိုင်ငံစစ်တောင်အကစားအဖွဲ့ချုပ်ဥက္ကဋ္ဌဦးအောင်ပိုင်နှင့်အဖွဲ့ချုပ်မှတာဝန်ရှိသူများမြန်မာနိုင်ငံစပွဲတင်တင်းနစ်အဖွဲ့ချုပ်ဥက္ကဋ္ဌဦးကျော်ကျော်နှင့်အဖွဲ့ချုပ်မှတာဝန်ရှိသူများမိဘဆွေမျိုးများကလိုက်လံပို့ဆောင်နှုတ်ဆက်ကြရလို့သိရပါတယ်။အဆိုပါအကစားအဖွဲ့တွင်မြန်မာနိုင်ငံစစ်တောင်အဖွဲ့ချုပ်မှအုပ်ချုပ်သူအဖြစ်ဒုတိယဥက္ကဋ္ဌဦးထွန်းထွန်းဦးနှင့်နီးပြားတဦးအကစားသမား6ဦးမြန်မာနိုင်ငံစပွဲတင်တင်းနစ်အဖွဲ့ချုပ်မှအုပ်ချုပ်သူအဖြစ်ဒုတိယဥက္ကဋ္ဌဦးအောင်မြတ်ကျော်နှင့်နီးပြားတဦးအကစားသမား6ဦးပါရာစပွဲတင်တင်းနစ်မှအုပ်ချုပ်သူနီးပြားတဦးအကစားသမား2ဦးစစ်စပောင်း20ဦးလိုက်ပါတော့တယ်လို့သိရပါတယ်။ဒီသတင်းကိုတော့အောင်မြင်ကပေးပို့ထားပဲဖြစ်ပါရဲ့ရှင်။ပရိသတ်များရှင်ကျမတို့ရှင်ကိုမီယာကနေရန်ကုန်တိုင်းဒေသကြီးတွင်မှဖြစ်ပေါ်နေတဲ့သတင်းဖြစ်စဉ်များကိုအချိန်နဲ့တပြေးညီသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။